ရန်ကုန်တိုင်းဒေသကြီးအတွင်းစီးပွားရေး project အကြီးစားတွေဖိတ်ခေါ်နေတဲ့အချိန်မှာမိပြဿနာရေပြဿနာအတွက်ဆွေးနွေးစရာမလိုပဲရေပေးဝေနိုင်မှုအခြေအနေဟာရန်ကုန်မြို့ရဲ့နောက်ထပ်မြို့တစ်မြို့စာပေးဝေနိုင်တဲ့အခြေအနေမှာရှိတယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကထုတ်ဖော်ပြောဆိုခဲ့ပါတယ်။ရန်ကုန် Investment Forum ကိုရန်ကုန်မြို့မှာမေလ9ရက်နေ့ကပြုလုပ်ခဲ့ပြီးအဲ့ဒီပွဲရဲ့သတင်းစာရှင်းလင်းပွဲမှာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကရန်ကုန်တိုင်းအတွင်းလျှက်စစ်မှုတွေတုံ့ဆဲဖို့ပို့ရှံနေတယ်လို့ရေပေးဝေမှုတွေကလည်းပို့ရှံနေတဲ့အကြောင်းအခုလိုပြောဆိုခဲ့ပါတယ်။ရင်တို့ဘာလို့ကိစ္စရက်တွေအတွက်ပြည့်စစ်တို့ဘာလို့ကိစ္စဆက်ကျွန်တော်တို့စီစဉ်ထားပြီးဖြစ်ပါတယ်ရေစိုးပြတိုးမြင့်ထိတ်ပါရန်ကုန်မြို့ကြီးတစ်မြို့နောက်တစ်မြို့သာအခုကျွန်တော်တို့မြို့ဟောင်းကြီးရဲ့နောက်တစ်မြို့သာရေပေးလို့ရသေးတယ်ဒါပေမဲ့ကျွန်တော်တို့မြေရောက်ကရေတူးပြီးလုပ်ရေတဲရှိတယ်ဝယ်တောက်ချင်တဲ့သူလည်းရှိတယ်ဂျားက treatment လုပ်ပေးမယ်ရင်းနှီးမြှုပ်နှံမှုကိုခေါ်မယ်ဆိုဒါအကြီးဆုံး market ပဲဒီအတွက်လုပ်ချင်တဲ့လူတွေကျွန်တော်တို့ရှိကိုအများကြီးပဲကိုချင်းကန်တယ်ဒါကြောင့်မို့ကျွန်တော်တို့ဘူးနာပဲမြို့တော်စီမံသားနဲ့ကျွန်တော်တို့ထပ်မံညှိနှိုင်းနေပါတယ်မြို့တော်စီမံသားမှလည်းကျွန်တော်တို့မူပေါင်းချထားပါတယ်ဒီကိစ္စကိုပုတ်တိကကဏ္ဍနဲ့အမြန်ဆုံးကျွန်တော်တို့ပြည်သူတွေရေရရှိနိုင်ဖို့အတွက်ကျွန်တော်တို့ကြိုးစားပါမယ်။ဒါနဲ့ပတ်သက်ပြီး pilot project တစ်ခုကိုကျွန်တော်တို့ဒလမှာဒီနေ့ကျွန်တော်တို့စမ်းကြည့်ပါတယ်။အဆင်ပြေပါတယ်။ဒါပေမဲ့ကျွန်တော်တို့ pilot project ဖြစ်တဲ့အတွက်တည်တည်လေးဖြစ်နေတာပေါ့နော်။အကြီးကြီးကျွန်တော်တို့လုပ်ပါမယ်။ရန်ကုန်မြို့မှာရှိတဲ့ဗိုလ်တော်ထောင်မြို့နယ်လိုနေရာမျိုးတော့ရေခက်ခဲဖြစ်နေတာမျိုးလေးတွေရှိပါတယ်။တကုံဘက်တို့ဘာတို့မှာဆိုရေခက်ခဲဖြစ်နေတာမျိုးရှိပါတယ်။ဒါကိုရေမီတာနဲ့ကျွန်တော်တို့ဖြန့်ချိပေးနိုင်ဖို့ကျွန်တော်တို့ကြိုးစားရန်ကုန်တိုင်းကိုစီးပွားရေးညွှန်မှန်းချက်အနေနဲ့ခန္ဓာ၅ရပ်ဖြစ်တဲ့ကုန်စည်များကူးသန်းရောင်းဝယ်တည်ယူပို့ဆောင်ရေးစက်မှုကဏ္ဍဖွံ့ဖြိုးတိုးတက်ရေးမြို့ပြတည်ယူပို့ဆောင်ရေးမြို့ပြစင်ဆက်မပြတ်ဖွံ့ဖြိုးတိုးတက်ရေးလျှက်စစ်နဲ့စွမ်းအင်ကဏ္ဍဖွံ့ဖြိုးတိုးတက်ရေးစီမံချက်တွေနဲ့လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါဗျ။ချင်းမြင့်တိုင်းတစ်ဖက်ကမှရန်ကုန်မြို့တည်စီမံကိန်းတည်ဆောက်နိုင်မှုပြင်ဆင်နေတယ်လို့ကြန့်ရှိနေတဲ့အစိုးရတပ်တန်း၃နှစ်အတွင်းမှာရန်ကုန်မြို့စီပင်နယ်နယ်မိတ်ပြင်ပမှာစက်မှုဆောင်၁၇ခုကိုလည်းတည်ဆောက်သွားမယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကထုတ်ဖော်ပြောကြားထားပါဗျ။